တမ်းမြို့သားလွတ်မြောက်ရေးတပ်မတော်TNLA ကတလားကြော်ကြဖမ်းဆီးထားတဲ့မုတ်ကုတ်စံပြမုတ်တိုက်ပိုင်ရှင်ဦးကျော်ဝင်းကိုအမြန်ဆုံးပြန်လွတ်ပေးဖို့မိသားစုကတောင်းဆိုလိုက်ပါတယ်ကျွန်တော်လည်းကိုယ့်ရဲ့နေ့လက်ပိုင်ကဦးကျော်ဝင်းဖမ်းဆီးခံရခြင်းနဲ့ပတ်သက်ပြီးရန်ကုန်မြို့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဦးကျော်ဝင်းရဲ့ညီဖြစ်သူဦးကျော်လင်းကခုလိုတောင်းဆိုခဲ့တာ
အားလုံးသောမိတ်ဆွေရောမိသားစုတွေရောပေါင်းသိန်းတွေရောပေါ့ဒါကြောင့်ကျွန်တော်အနေနဲ့ဒီမှာလာပြီးတော့ဒီမီဒီယာအဖွဲ့တွေကိုပြေဆုံပြီးတော့ပြောပြခြင်းဖြစ်ပါတယ်စံပြမုတ်တိုက်ပိုင်ရှင်ဦးကျော်ဝင်းကိုပြီးခဲ့တဲ့ဒီဇင်ဘာလ၄ရက်နေ့မနက်ပိုင်းကမိုးကုတ်မြို့နယ်အောင်ချမ်းသာစီအနီးမှာ ဥကျော်ဝင်းကိုဖမ်းဆီးသွားတာတလားကျော်ကြာမြင့်လာပြီဖြစ်ပြီးဒီနေ့ထိတီအန်အယ်ကစက်သွယ်လာတာမရှိသေးသလိုဥကျော်ဝင်းရဲ့ကျမ်းမာရေးအားလဲစိုးရင်ရတဲ့အတွက်ညံဆုံးပြန်လုပ်ပေးစီလိုတယ်လို့ဥကျော်လင်းကမီဒီယာတွေကိုပြောပါတယ်။စံပြမုတ်တိုက်ပိုင်ရှင်အနေနဲ့ခွန်ပေးဆောင်မှုပြက်ကွက်သလိုသူလုတ်ကိုင်းနဲ့ကြောက်တွင်းလုပ်ငန်းတွေမှာလည်းလုတ်သွားတဲ့ကိုခေါင်းမုံဖြတ်တာတွေရှိတာက
ကျွန်တော်တို့ရစီးဝိုင်းလုပ်ငန်းနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ကအဲ့ဒီအလင်းပတ်သက်မှုမရှိဘူးပေါ့နော်ကျွန်တော်တို့ရဲ့ဒီမိသားစုရယ်လေးရှင်းရှစ်ပဲရှိတာပေါ့အဲ့ဒါကိုတော့ကျွန်တော်အနေနဲ့ကဖြေစရာတိတ်အကြောင်းမရှိဘူးခင်ဗျာဒီနေ့တရင်သားရှင်လေးဝပြီးနောက်ဥကြုံဝင်ဖန်စီခံရတဲ့ပြည်စင်တဲ့ပတ်သက်ပြီး TNLA ပါဝင်မြောက်ပိုင်းလက်နက်ကိုင်ခုနှစ်ဖက်ပါဝင်တဲ့ပြည်တော်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ ပြီးခဲ့တဲ့အော်တိုဘာလ18ရက်နေ့ကမိုးကုတ်မြို့ကအသက်50ကျော်အရွယ်အမျိုးသမီးတဦးကို TNLA အဖွဲ့ကပြန်ပြီးဆွဲခဲ့ပြီးတောထဲမှာ9ရက်ကြာဖမ်းဆီးရိုက်နေပြီးကျက်ငွေ340လေးစက်နဲ့ပြန်လဲရွေးယူခိုင်းခဲ့တဲ့ဖြစ်စဉ်လည်းရှိခဲ့ပါတယ်ခင်ဗျာ။